โอเคดีนี้ดีแท้มาရှိတဲ့သူတွေအကုန်လုံးရှေ့လျှောက်မှာသဘင်ညက်ဆရာတွေဖြစ်လာမယ်လူတွေအဲ့တော့သဘင်ညက်ဆရာဖြစ်လာမယ်သူတွေအကုန်လုံးကိုကျွန်တော်ဒီနေရာနေပြီးတော့မှာနည်းနည်းလေးသတိပေးချင်တာအဲ့တော့ဗာလဲဆိုတော့ကျွန်တော်စိုင်းမှာရှိတဲ့သူတွေတချို့ဘယ်ပြတခြားစိုင်းမှာလုပ်နေတဲ့သူတွေလဲအဲ့လိုပဲ တို့တွေစိုင်းတွေမှာလောက်ကြတယ်ဒါပေမဲ့တို့ရဲ့ဝင်ဝင်မကောင်းမှုတချို့ဆိုရင်အဲ့တို့စိုင်းတွေမှာလောက်ကြတယ်သူများစားလို့ဝင်ဝင်မကောင်းတော့မစားနိုင်ဘူးသူများသုံးလို့ဝင်ဝင်မကောင်းတော့မသုံးနိုင်ဘူးသူများလိုချင်တာတွေရနေတယ်လို့အဲ့ဒီလူတွေမရနိုင်ဘူးအဲ့ဒါတွေအကုန်လုံးကဘသူ့ကြောင့်မှမဟုတ်တို့ကြောင့်ဖြစ်နေတာကျွန်တော်စီမှာလုပ်နေတဲ့ကလေးတွေလည်းရှိတယ်တခြားနေရာတွေမှာလည်းရှိတယ်အဲ့
အဆုံးတင်တာသူတို့ပုံတောက်ပြောင်းလှတယ်အဲ့ဒါတွေပြီးတာဆိုမပြီးသေးဘူးအဲ့ပုံကိုသွားပြီးတော့ edit ထဲမှာမသွားလို့ဒီလေ lighting ကိုဖတ်ချိန်နေတယ်သူတို့ပုံတွေကြီးလိုက်ရင်တောက်ပြောင်းပြီးတန့်ပြန့်နေတယ်တော်တော်လွဲနေရဒါပေမဲ့အဲ့ဒီလိုတောက်ပြောင်းတန့်ပြန့်နေအောင်တင်ထားတဲ့လူတွေရဲ့ဆိုင်ကိုသွားကြည့်ကြည့်အောင်ဆိုင်ရှိမှာအမိုက်တွေတိဝတိကြမျိုးဒီပဲစီထားလဲရအောင်မှမသိဘူးမလို့ဆိုင်ထဲကိုဝင်လာတယ်ပြီးသမင်မွေးတွေအောက်မှာပေးနေတယ်ကြားကွက်ထိုးသလိုရှောင်းနေလာတယ်စီလီနာမရှိဘူးပြီးရင်သူတို့ညက်တဲ့ဘီးတွေစက်တွေကိုသွားကြည့်ကြည့်ဘီးတွေမှာကြီးတွေနဲ့သူတို့တင်ထားတဲ့ပုံကြတော့တောက်ပြောင်တန့်ပြန့်နေတာကစတမာသူတို့စားဖို့နေရသူတို့စားဖို့နေဖို့ထိုင်ဖို့ပတ်စံလာပေးနေတဲ့ကစတမာကောင်းကိုဖိမဲ့ဘီးကြတော့ကြည့်ကြည့်လိုက်ဦးကြည့်နေသူတို့ပုံတွေက lighting ကိုအစုံနဲ့တင်နေ edit ထဲမှာသွားပြင်နေတယ် customer ကိုခြုံပေးတဲ့ခြုံနေကြတော့ရေရှောင်းထားဘူးပြင်နောက်ကိုဆက်ဝင်သွားလိုက်ကောင်နာမှာအမိုက်ပုံလိုပဲသူတို့ပုံကြတော့အပေါ်မှာရှိသမျှ lighting အကုန်တင်ပြီးတော့အတကုံတောက်ပြောင်ပြောင်တင်ထားတာရှောင်းနေမှာသွားကြည့် customer လဲတဲ့နေရာပဲဖုံမရှိအကျန်းတဲ့နေရာဖုံနေတယ်ဝဲလားစရနာမွေအနာဂတ်မှာဆင်းရဲနေမယ်သူတို့ပုံတွေတင်ထားတဲ့ပုံတွေသွားကြည့်ကြည့်အကောင်လုံးကလုံးဝအလန့်အမိုက်တောက်ပြောင်တက်ပြတ်နေရတယ်ဒါပေမဲ့သူတို့လုပ်တဲ့ဆိုင်တွေကိုသွားကြည့်ကြည့်အောင်ကျွန်တော်စီမားလေးရှိတယ်ဆိုင်ကောင်ကျွန်တော်အမြဲတမ်းပြောရတယ်အဲ့ဒါချောင်းတော့ရေမလျှော်ထားလို့ပြောရတယ်နေ့သုံးရက်ရှိနေပြီပြီးတယ်မှာပြီးတယ်အားနေတဲ့ဖုန်းပေါ်နေတဲ့မိမတင်နေတဲ့ဂျီကိုတန်ရှင်းလို့ဘာမှမသိဘူးအဲ့ဒီပြီးတဲ့ customer ကောင်းကိုပြီးတယ်ကိုပုံကိုကြတော့တောက်ပြောင်တက်ပြန်နေအောင်လုပ်ထတာ customer ကိုပတ်စံလာပေးမဲ့ကိုရဲ့ customer ကြတော့ဂယုစရအောင်မှမသိဘူးကို Facebook ပေါ်မှာတင်တဲ့ပုံကြတော့အတကုံပြင်ဆင်ပြီးတင်တာအဲ့တော့ဒီမှာရှိတဲ့သူတွေအကုန်လုံးကိုရဲ့ဝင်ငွေကိုရဲ့အနာဂတ်ကိုရဲ့လုပ်ငန်းအစင်ပြေနေတယ်ဆိုရင်ကိုယ့်ရဲ့ customer ကိုဂယုစိုက်ပါအခုက customer ကိုဂယုစိုက်ရတာမဟုတ်ဘူးသူတို့နေ့စဉ်ရိုက်နေတဲ့ပုံတွေကိုအတကုံဂယုစိုက်နေတာအဲ့ဒါကသူတို့အနာဂတ်အတွက်ဘာမှအကျိုးမပြုဘူးပြုရင်လည်းပြုမှာပေါ့ဒါမှမဟုတ်ပေးတာတခုက customer ကိုဂယုစိုက်နိုင်ရင်တော့သူတို့ရဲ့အနာဂတ်တေချာဖို့ကောင်းလာနိုင်မယ်အဲ့ဒါကတော့တေချာဖို့အရာရာခိုင်တော့အဲ့တော့ကိုယ့်ရဲ့ customer လောကမှာလူ2မျိုးရှိတာကိုယ့်အိတ်ကတ်ထဲကပတ်စံထုတ်ပေးရတဲ့လူနဲ့ကိုယ့်အိတ်ကတ်ထဲကိုပတ်စံလာပေးတဲ့သူကိုယ့်အိတ်ကတ်ထဲကိုပတ်စံလာထည့်ပေးတဲ့သူကမှဂယုမဆိုင်ဘူးဆိုရင်ဘယ်သူ့ကိုဂယုဆိုင်ပါလဲစပင်းညက်စရာတွေစပင်းညက်ပေးလိုက်တယ် customer ပြန်ထွက်သွားတဲ့ကုန်းမှာစပင်းမွေးနေတယ်စေနာမရှိဘူးကိုယ်ညက်ပေးလိုက်တဲ့ customer တွေကုန်းမှာစပင်းမွေးရှင်းအော်ပြောင်းရှင်းပြလိုက်မယ်သူအင်ကြီးစူးနေလို့ရှင်ရားနေလိမ့်မယ်သူအပြင်သွားစရာရှိလားမသိဘူးတခါလေရေချိုးလို့အောင်ရှင်းပြလိုက်မယ်မရှိဘူးအမွေးအဲ့တော့သူတို့အလုပ်ကြီးကောင်းလားဆိုတော့မကောင်းဘူးပြီးရင်မှခုံမှထိုင်ပြီးတော့လေဘင်းကိုဂျိုင်းတော့ဖြစ်အောင် customer မျှော်နေတယ်ဘယ်တော့မှမလာဘူးပဲ customer ကိုယ့်ရဲ့ဝင်ဝင်မကောင်းတာကိုလိုချင်တာမရတာကိုလိုချင်တဲ့ life ကိုမဖြစ်တာ
မစင်းသားနဲ့ကိုယင်ပတ်တဲ့နှလုံးသားကိုပုံထုတ်ပြီးကြည့်ကြည့်အောင်ငါယင်ပတ်တဲ့နှလုံးသားကဘယ်လိုမျိုးလဲအဝေးမကြည့်တဲ့ကျောစီမှာအဆောင်ပေးထားတာရှိတယ်ကြည့်ကြည့်ပါတခြားတင်တိုင်းနဲ့အဆောင်ပေးခြင်းမှာပေးလိမ့်မယ်ကျောစီမှာအဆောင်ပေးထားတယ်တခြားတင်တိုင်းနဲ့အဆောင်ပေးထားတဲ့အဲကွန်းပါခြင်းမှာပါမယ်ကျွန်တော်အဲကွန်းတက်ပေးထားတယ်တခြားတင်တိုင်းနဲ့နေတဲ့ချိန်မှာအခန်းနေမှာသူတို့စာဝတ်တက်ဖို့အတွက်အုတ်ခွက်ပကန်းအကုန်ပြင်မှပြင်ပေးထားမယ်ကျွန်တော်တက်နေတဲ့များပြင်ပေးထားတယ်ကျွန်တော်နေတဲ့ခန်းမှာပါကင်းမရှိဘူးကျွန်တော်ငားပေးတဲ့အခန်းနေဆိုရင်ခုနောက်ပိုင်းပါကင်းနဲ့ပဲငားပေးထားတယ်။ဒါပေမဲ့ယောက်ျားလေးဆိုခုအစ်စ်ပြောင်းသွားတဲ့ဆောင်းတော့ပါကင်းလို့မရှိဘူး။အဲ့တော့ကိုယ့်ရဲ့ကြောင်းသားကိုအခုကျွန်တော်ဒီမှာကြည့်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 ဒီဟာတွေအကုန်လုံးကိုကြည့်လို့ရှိရင်ကျွန်တော်လူတွေကိုဘလောက်စေနာထားတယ်ဘလို့ကြီးဆိုင်တယ်ဆိုတဲ့အပေါ်မှာဒီရလက်တွေဖြစ်လာတာ။နည်းနည်းတင်းနာလာတဲ့ရတယ်မင်းတို့ဆောင်းပေးပြင်မှာငားနေကြအဆောင်မလာနေအောင်အောက်မှာညက်ပတ်ပေးလို့နဲ့ဆရာဘာမလို့ရရမျိုးမစီပြေသလိုနေ။အဆရာညဘာအဲ့ရအဆောင်ကတောင်းအိုက်တယ်။ရရမျိုးမပန်းကဝယ်ပြီးနေလေ။မင်းတို့ကအိုက်တယ်ဘာလို့။ကျွန်တော်အဲ့လိုစိတ်နဲ့မျိုးထားကြည့်ပါလား။ဒီလူတွေရှိမဲ့ထင်လား။ရှိပါဘူး။ No မရှိဘူး။ကျွန်တော်ဘာလို့ပေးနိုင်လဲ။အဲ့ဒီပုံမှာစေနာထားပြီးလုပ်ပေးတယ်။အဲ့ဒီစေနာတွေအကုန်လုံးဒါတွေကိုပြန်ဟန်လာတာ။အဝေးမကြည့်နဲ့ဒါမှမကြည့်။သူများဒီနေ့တင်နန်းဖွင့်တယ် discount ချတယ်တင်နန်းသားမရမှာဆိုလို့ကျွန်တော်တင်နန်းမှာတင်နန်းဖွင့်တယ်ကျွန်တော်စိတ်ပူရတာသူများတင်နန်းတွေကတင်နန်းသားမရမှာဆိုလို့စိတ်ပူရကျွန်တော်စီမှာတင်နန်းခန်းမလောက်လို့စိတ်ပူနေရကျွန်တော်စီမှာ discount ရှိတာဘတော့မှ discount ချဘူးကျွန်တော်စီမှာဈေးတက်ဖို့ပဲရှိရဘတော့မှ discount ရှိဘူးကျွန်တော်မှာအများအားဆိုရင်တင်နန်းခန်းစမ်းပါမလားတင်နန်းခန်းစမ်းပါမလားအဲ့ဒါတွေအကုန်လုံးဒီထဲကလာတာတွေဖြစ်တယ်အဲ့လိုမျိုးတော့ကျွန်တော် view site မှာထားဘူးကိုယ်စီမှာလာတဲ့လူတွေကို view မဆိုင်ဘူးပြထုံးပြတဲ့လောက်တယ်ဆိုလို့ရှိရင်တေးကြတဲ့ဒီလူတွေကျွန်တော်စီမှာရှိမှာမဟုတ်ဘူးလာမှာလည်းမဟုတ်ဘူးဒါမဲ့ကျွန်တော်တက်နိုင်တယ်မြတ်ကျွန်တော်တတိယကတော့ကျွန်တော်တည်ရတဲ့လောက် view site ပြီးတယ်တချို့ဟာတွေလိုအပ်တာတွေလည်းရှိရင်ရှိလိမ့်မယ်ကျွန်တော်တည်ရင်ချက်ချင်းလုပ်ပြီးတယ်မတည်တဲ့ဟာတော့ကျွန်တော်လည်းမတည်ဘူးအဲ့ကြောင့်မို့အဆောင်မနေတဲ့လူတွေအစဉ်ပြေကြလားဘာလို့လဲအဆောင်မဘာလို့ပြေးရမလဲကျွန်တော်မကြခဏမေးတယ်အဲ့ဒါအဲ့တော့ပြောချင်တာကကိုယ်ရင်ပတ်တဲ့နှလုံးသားဘယ်လောက်ရှိတယ်ဘယ်လိုနှလုံးသားမျိုးလဲကိုယ့်ကို view site မှာကြည့်ပါအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကိုယ်လုပ်နေတဲ့လုပ်ငန်းမှာအဆင်ပြေမှာမဟုတ်ဘူး Facebook ပေါ်မှာတင်တဲ့ပုံတွေတောက်ပြောင်နေအောင်တင်ရမှာမဟုတ်ဘူးကိုယ်ဆိုင်တဲ့ကိုတောက်ပြောင်နေအောင်ထားမှာ Facebook မှာတင်တဲ့ဓာတ်ပုံတွေအကုန်လုံး lighting ကိုအတကုံချင်ရအောင်ကိုကိုယ်ဆိုင်ထဲမှာရှိတဲ့ပစ္စည်းကိရိယာအသုံးဆောင်ပစ္စည်းတွေကိုတန့်ပြန်နေအောင်ပြင်ရမှာဒီမှာရှိတဲ့သူတွေအကုန်လုံးနောက်တစ်ချိန်မှာစပင်းညက်စရာဖြစ်လာမယ်သူတွေကြည့်ပဲအဲ့တော့တစ်ချက်ပဲမှတ်ထားကိုယ့်ရဲ့ customer ကိုစေတနာထားကြည့်လိုက်ပါအဲ့ဒီ customer ကိုစေတနာထားလိုက်ပြီဆိုတာ ਨੇ ကိုယ့်ရဲ့လုပ်ငန်းမှာ customer ကိုစေတနာထားပြီဆိုတာ ਨੇ customer ကိုဘယ်လိုလုပ်ပေးရမလဲဆိုတာအလိုလိုရင်းမျိုးလုံးထဲမှာမြင်လာလိမ့်မယ်အလိုလိုရင်းစိတ်ထဲမှာပေါ်လာလိမ့်မယ် customer ကိုစေတနာမေတ္တာထားတဲ့စိတ်ညာလာလေလေcustomer ကိုဘာလို့ပေးရမလဲဆိုတော့အလုံးလုံးလေးစိတ်ထဲမှာတိလာလေးလေးပဲ customer ကိုမစေနာမြစ်တာမထားဘူးဆိုလို့ရှိရင်ဂုတ်ပေါ်မှာရှိတဲ့စပင်းတော့ပြောင်းရှင်းမပေးချင်ဘူးမယုံရင်စေနာထားကြည့်လိုက်အော်မာ customer တဲ့ဘင်းရားနေလေးလေးအဲ့ဒီတယ်မှာစုနေလေးပဲအဲ့ဒါဆိုရင်ဘာလို့တော့မလဲပြောင်းရှင်းတော့မလေးစေနာထားကြည့်လိုက်ညလုံးလေးမှာအကုန်မြင်လာလိမ့်မယ် okay